မင်္ဂလာပါအားလုံးကိုစိတ်နှပြချမ်းမှာချမ်းသာချရွေးအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဘုန်းကြီးဒီနေ့မှာတနေ့တာဘဝဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်လူတိုင်းတနေ့ကိုကြော်ဖြတ်နေကြတယ်သို့တော့ကြော်ဖြတ်ပုံမတူကြဘူးတချို့ကတနေ့တာကိုကိုယ့်အတွက်ကိုယ့်ရဲ့စာဝတ်နေရေးအတွက်မိုးလင်းကနေမိုးချုပ်ရှာဖွေရင်းကြံစည်ရင်းလောက်ကင်ရင်းနဲ့တနေ့ကုန်သွားတယ် တချို့ကတော့အဲ့ဒီတနေ့တာကိုအများကိုကြွေးနိုင်ဖို့ရှာဖွေရင်းကြံစာရင်းဖြင့်တနေ့ကုန်သွားတယ်တချို့ကအဲ့ဒီတနေ့တာမိုးကလင်းမိုးလင်းလာကြတဲ့ကိုကမိမိအတွက်ဖြစ်စေသူတစ်ပါးအတွက်ဖြစ်စေအလုံးလုံးတန်နေရမှာပူလောင်ရင်းနဲ့တောင့်တရင်းနဲ့တနေ့ကုန်စေတယ်တချို့ကတော့မိမိအတွက်လုံနေရသည်ပဲဖြစ်စေအများအတွက်လုံနေရသည်ပဲဖြစ်စေ တတိလေးနဲ့တန်ဝေကလေးနဲ့ဘာပဲလှုပ်လိုက်ရလှုပ်လိုက်ရတန်ဝေကညံလေးနဲ့သွားတယ်အေးချမ်းစွာကြော်ဖြတ်သွားတယ်ဒီတော့ကြော်ဖြတ်ကြတာချင်းတူပေမဲ့တချို့ကပူလောင်ပြီးတော့တနေ့ကုန်သွားတာတချို့ကအေးချမ်းပြီးတော့တနေ့ကုန်သွားတာပင်ပန်းတယ်ဆိုတဲ့သဘောကတော့ဘဝရှိပင်ပန်းမှာပဲဆင်းရဲတဲ့သူကလည်းဆင်းရဲသည်အလျောက်ကိုအားရညံအားရ အင်မတန်ပင်ပန်းပါလေသူ့ရဲ့စာဝတ်နေရေးပြေဆုံးဖို့အတွက်ချမ်းသာတဲ့သူကလည်းပဲသူ့ရဲ့ချမ်းသာမှုအလျောက်စိတ်ပင်ပန်းမှုတွေကြံစားရမှုတွေအဲ့ဒီလိုမျိုးအသုံးချနေရတဲ့သူ့ရဲ့အုံနောက်တွေပင်ပန်းတယ်အဲ့တော့ပင်ပန်းတာချင်းကတော့အတူတူတွေကြီးပဲဘဝတစ်ခုရှိပြီဆိုရင်ရက်တီပေါ်ရောဆောင်းလျှောက်ပေါ်ရောထိမ့်သိမ့်ပေါ်ရော ပင်ပန်းနေကြတာပဲအရာသေးရင်လည်းရရှိဖို့ရောပင်ပန်းနေကြတာပဲဒါကိုကိုတနေ့ကြော်ဖြတ်သွားပြီးတိုင်းကြော်ဖြတ်သွားပြီးတိုင်းအသိလေးနဲ့တန်ဝေကလေးနဲ့ကို့မှာအမျက်ရစေမဲ့ကုသိုလ်လေးနဲ့တနေ့ကုန်သွားမယ်ဆိုရင်တော့လူပြည့်ရကြုံနဲ့တယ်တနေ့တာလူပြည့်ရတာတန်တယ်အဲ့ဒီလိုမျိုးတန်တဲ့ လူပြည့်ရကြုံနဲ့တော့လူပြည့်ရတာတန်တော့တနေ့တာရှင်းတာနိုင်ဖို့စူးစမ်းရတာပဲပူလောင်မှုတွေနဲ့ကြော်ဖြတ်တော့လည်းတနေ့ပဲအေးချမ်းမှုနဲ့ကြော်ဖြတ်တော့လည်းတနေ့ရရှိခြင်းမရရှိခြင်းဆိုတဲ့အရာတွေကကြိုးတော့ကြိုးစားနေကြတာပဲရကံပိုင်ရကြတာပဲရကံမပိုင်မရကြဘူးဒီအရာတွေကို အလိုပဲဖြစ်ဖြစ်တင့်တင့်တော့နှလုံးသွင်းလေးနဲ့ဖြစ်တည်မှုကိုပဲလက်ခံနိုင်အောင်ကြိုးစားမယ်ဆိုရင်အေးချမ်းမယ်ကိုယ်အလိုဆန္ဒကိုမရက်တန့်နိုင်ဘူးမထိန်ချုပ်နိုင်ဘူးဆိုရင်တော့ပူလောင်ပြီးရင်ပူလောင်နေကြမယ်တနေ့ကုန်သွားတာချင်းအတူတူအကုသိုလ်နဲ့ကုန်သွားတာဖြစ်လိမ့်မယ်ဒါကိုကုသိုလ်နဲ့ကုန်ဆုံးစေနိုင်ဖို့ကုသိုလ်နဲ့ဏီကုံချုပ်နိုင်ဖို့ကြိုးစားရမှာ ဒီတနေ့ဆိုတာသေသွားနိုင်တာပဲအကြောင်းအမျိုးမျိုးကြောင့်သေဖို့ရာအလားအလာရှိနေတယ်အကယ်၍များသေသွားရင်တနေ့တာမှာအနှစ်ကလေးတွေပါသွားဖို့ကိုကိုကိုကယ်တဲ့အတွက်ကြောင့်မလို့ကိုအတွက်စဉ်းစားရအောင်မယ်အဲ့တော့ဘဝဘေးအခြေအနေကြမ်းကြမ်းကြမ်းမဲ့စိတ်ကတော့မကြမ်းဘူးဘဝဘေးအခြေအနေ နိုင်ခြင်းနိုင်မယ်စိတ်ကမနိုင်ဘူးအဲ့ဒီလိုဘဝနဲ့တနေ့တာကိုကြော်ဖြတ်ဖို့တချို့သောသူများကြိုးစားနေတယ်ပူလောင်မှုကတော့ပူလောင်တယ်လို့မြင်ပြီးတဲ့အခါမှာအဲ့ဒီပူလောင်မှုကနေတရားသဘောနဲ့ဆင်ခြင်ပြီးတော့အေးချမ်းမှုစီကိုပြောင်းယူလို့ရတယ်မမြဲသောတရားတွေသူ့သဘောတိုင်းသူဖြစ်နေသောတရားတွေ ကိုဖန်တီးလို့မဖြစ်နိုင်တော့အရာတွေဆိုတာလောကမှာရှိနေတယ်ဆိုတာသဘောပေါက်သွားတဲ့အခါသူသည်သွားတက်လာတက်နေတက်ထိုင်တက်အာကုသူမဖြစ်စေတော့သွားနေအာကုသူမဖြစ်စေတော့ပျော်နေအာကုသူမဖြစ်စေတော့နေနေအာကုသူမဖြစ်စေတော့ထိုင်နေတွင်နေထိုင်သွားလာစားတောက်တက်လာတဲ့အခါကျတော့ကုသူတွေပဲစုမိတော့မှာပေါ့အဲဒါကြောင့် တနေ့တာဘဝကြော်ဖြတ်ကြတာချင်းအတူတူ
अनेकले पादवा आउंडो तड़िठापी बाल टाइटों चेने कबादु कबादा बाऊं कुदुरे दासु नायुए टने बीराई सुमीरे कुदुरे जाऊं एचं बासे आलों एचं प्योश्वें आमिया जाबासे